Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာတော့လက်ထဲမှာမရှိတဲ့ဖုန်းတစ်လုံးအကြောင်းပဲကျွန်တော်တို့စကားစမြည်လေးပြောချင်ပါတယ် Poco ဖုန်းဆိုတဲ့ကောင်လေးကိုမှတ်မိသေးလား Poco ဖုန်း F1 တုန်းကတော်တော်လေးကိုကျွန်တော်တို့ချီးမွမ်းငန်းဖွင့်ခဲ့တဲ့ဖုန်းတစ်လုံးပါဒါပေမဲ့ X2 တို့ F2 Pro တို့အဲ့ဒီကောင်တွေမှာတခြားသော Redmi ဖုန်းတွေ Xiaomi ဖုန်းတွေလောက်စိတ်ဝင်စားခြင်းမခံရတော့တဲ့ဖုန်းလူစိတ်ဝင်စားမခံရတော့တဲ့အနေအထားတစ်ခုကိုရောက်လာတယ်ပေါ့နော်အဓိကတော့သူတို့ကလည်းဘယ်စိတ်ဝင်စားမလဲဒီဖုန်းတွေကိုပဲနာမည်ပဲပြောင်းတက်လိုက်တာ哦ဆိုအခုကျွန်တော်ဒီနေ့ပြောပြမယ် Poco Phone F3 ကတခြား Redmi တို့ Xiaomi တို့လိုမျိုး rebrand လုပ်ထားတာမဟုတ်ဘူးသူ့ရဲ့ design သူ့ SoC နဲ့တက်တက်ထွက်လာတာပါအရင်တုန်းက Poco Phone F1 တုန်းကလိုပါပဲဆိုတော့ကြော်ညာလေးပြင်ကြည့်လိုက်အောင် Oppo Reno 4ကကင်မရာဦးစားပေးထားတာဖြစ်လို့ AI color portrait night flare portrait 960 fps smart slow motion video mode တွေပါဝင်တယ်လို့အမြန်အားသွင်းနိုင်မှုအတွက်30W VOOC flash charge 4.0ကိုလည်းထည့်ပေးထားတယ်။နေမိုက်ညချော Oppo Reno 4 ဆိုဒီ Poco Phone X3 ကသူ့ရဲ့ဈေးမှာ camera display battery အဲ့သုံးခုကိုအသားပေးထားတဲ့ဖုန်းတစ်လုံးအနေနဲ့ထွက်လာတာပါ။ SoC က Snapdragon 732G ဆိုတဲ့ SoC အတက်ကိုသုံးထားတယ်။ 732G က 765G ထက်ခဏနေတဲ့အတွက်ပိုနေတယ်လို့ခံစားနိုင်တယ်။ဒါပေမဲ့နေနာတော့လည်းတကယ်တော့နေနေဒါပေမဲ့အရင်မကွာဘူးဗျာ7 nanometer မဟုတ်ဘဲနဲ့8 nanometer ဖြစ်သွားတယ် 5G မရဘူး but who cares 5G ကဒီမှာရဖို့လည်းတော်တော်လေးကြာအောင်ပါပဲပြီးတော့ display က 6.67 inches 1080p 120Hz LCD ပဲဆိုတော့ K30 5G နဲ့နည်းနည်းသွားဆင်တယ် punch hole display cutout ကိုအလဲမှာထားထားတာရယ် K30 တုန်းကလိုမျိုး dual front camera မဟုတ်တော့တာရယ်ကတချို့လူတွေကကြိုက်မယ်တချို့လူတွေကတော့ကြိုက်မှာမဟုတ်ဘူးဒါတော့ personal အမြင်ကိုအမြင်နေနဲ့ကိုရှိမှာပါဗျာ LCD ဖြစ်တဲ့အတွက် fingerprint scanner ကဘေးပေါင်က power button ပေါ်မှာပဲ 9.4mm အထူနဲ့215 gram လေးမယ်ဆိုတော့ဖုန်းကထူထူလေးလေးကြီးတော့ဖြစ်နေမှာပါ aluminum frame ဒါပေမဲ့ plastic back okay ဆိုတော့ camera ဘိုင်းကိုဆက်ပြောမယ်64 megapixel Sony IMX 682 primary sensor 30 megapixel ultra wide 2 megapixel macro 2 megapixel depth ဆိုတော့လေးလုံးပါမယ်သူရဲ့ module ထည့်ထားတဲ့ပုံစံကတခြားဖုန်းတွေမှာတိတ်ပြီးတော့မမြင်ရသေးတဲ့ပုံစံတစ်မျိုးပေါ့နော်အဝိုင်းကက်တော့ထဲမှာကင်မရာလေးလုံးနဲ့ flash တစ်လုံးကို212ပုံစံမျိုးထည့်ထားတာကျွန်တော်တော့ personally တိတ်လာတယ်လို့တော့မမြင်ဘူးဖွင့်လင်းဆုံးပြောတာဒါပေမဲ့ဆန်းတယ်ပေါ့ကင်မရာ quality တွေအထူးသဖြင့် video quality တွေမှာတော့ဒီတော်တော်များများပြောနေကြတာတော့ကောင်းတယ်လို့ပြောကြတယ်တကယ်ဟုတ်မဟုတ်ကိုကတော့ကျွန်တော်တို့လက်ထဲကိုတကယ်ရောက်လာရင်တော့တခြားစမ်းပေးပါမယ် battery အနေနဲ့ကဒီကောင်ကတော်တော်ကြီးတယ်ဗျ9160 mAh 33W fast charging ရမယ်ဆိုတော့ Xiaomi ကတော့ပုံမှန်အေးဆေးသုံးတဲ့သူတယောက်အနေနဲ့ကတော့2ရက်ကျော်အေးဆေးခံမယ်လို့ပြောတယ်ပြန်သွင်းမယ်ဆိုရင်65မိနစ်နဲ့အပြည့်ပြန်ဖြစ်မယ် headphone jack ပါသေးတယ် stereo speaker ပါတယ်အဲ့ဒီချက်လေးကတော့တော်တော်လေးမိုက်တာ stereo speaker ပါတဲ့ mid range phone တွေကတော်တော်လေး common ဖြစ်လာပြီပေါ့နော်ဆိုတော့ storage မလောက်ဘူးဆိုလို့ရှိရင်လည်း SD card လည်းထည့်ဆိုင်လို့ရမယ်ဆိုတော့ဈေးနှုန်းတော်တော်လေးအရေးကြီးတဲ့ဘဏ်ကိုရောက်လာပြီ660 4GB model ကို$235မြန်မာငွေနဲ့ဆိုရင်$3,200,000ဝန်းကျင်128GB version ဆိုလို့ရှိရင်295 4သိန်းဝန်းကျင်ဒါယူရိုမှာမိတ်ဆက်သွားတဲ့ဈေးပေါ့နော်ဒီကိုဝင်လာရင်တော့ဒီဈေးအတိုင်းဖြစ်ရှင်မှာဖြစ်လိမ့်မယ်ပြီးတော့ Poco ဖြစ်တဲ့အတွက်မြန်မာနိုင်ငံဝင်လာပြီဆိုလို့ရှိရင် global version ဖြစ်မှာဆိုတော့ K30 5G ကို China မို့လို့ရွေးရခက်နေတဲ့သူတွေအတွက်ရွေးချယ်ခြင်းစရာကောင်းတဲ့ဖုန်းတစ်လုံးဖြစ်လာလိမ့်မယ်လို့မြင်တယ် display ခက်ကြီး stereo speaker နဲ့ multimedia consumption တွေသုံးမဲ့သူတွေ battery ကြီးသူ့ရဲ့ဈေးမှာ performance ကောင်းသုံးချင်တဲ့သူတွေပြောမယ်ဆိုရင် game ဆောင်မဲ့သူတွေအတွက်တော်တော်လေးအဆင်ပြေမဲ့ဖုန်းတစ်လုံးလို့မြင်တယ်လူကြီးတွေအတွက်လည်းတော်တော်အဆင်ပြေလိမ့်မယ် plastic bag နဲ့ဆိုတော့ပိုလဲအားခံမယ်လို့မြင်တယ် glass bag တွေလို့တော့အရန်ကင်လို့ premium ဖြစ်မှာတော့မဟုတ်ဘူးပေါ့ဗျာဘာပဲပြောလက်ရှိ K30 5G ဝယ်ထားတဲ့သူတွေကဒီဖုန်းထွက်လာတာဘာမှမဖြစ်ဘူးပေါ့နော်ဒီ K30 5G ထက်လည်းအများကြီးပိုကောင်းတာမှမဟုတ်တော့ဘူး stereo speaker ပါလာတော့ပဲကွာမှာဆိုတော့ဒါပေမဲ့အခုမှ K30 5G ကိုကြိုက်တော့ကြိုက်တယ်ဒါပေမဲ့ China မို့လို့လည်းမဝယ်ရဘူးဖြစ်နေတဲ့သူတွေအတွက်ကတော့ဒီ Poco Phone X3 ကရွေးချယ်စရာကောင်းတစ်ခုဖြစ်လာနိုင်တယ်ဆိုတော့တစ်ချက်တော့စောင့်ကြည့်စေချင်တယ်ဗျာအဓိကတော့သူ့မှာ stereo speaker ရလာရယ် global version ဖြစ်နေတဲ့အတွက်လက်ရှိနေတဲ့ K30 5G တွေလိုမျိုး Google service မှာပြဿနာမရှိတာရဲ့အကြောင်းပါသူ့ဈေးနဲ့ဆိုလို့ရှိရင် 664GB လေးကိုကျွန်တော်တို့ပို့ပြီးတော့ recommend ပေးခြင်းတယ် 128GB ကတော့အဲ့ဒီဈေးမှာ K30 Ultra ရှိနေပြီဆိုတော့တိတ်တော့မတန်တော့ဘူးပွင့်လင်းဆုံးပြောရမယ်ဆိုရင်ဆိုတော့ Poco Phone X3 ကဒီလိုအနေထားလေးနဲ့ဘယ်တော့ဝင်မယ်ဘယ်ဈေးနဲ့ရောက်မယ်တော့မသိရသေးဘူးဝင်လာခဲ့မယ် review နဲ့လည်းရမယ်ဆိုရင်တော့ထုံးစံတိုင်းပဲ first impression တွေ full review တွေထပ်လုပ်ပေးပါအောင်မယ် okay ဆိုတော့ခင်ဗျားတို့ရော Poco Phone X3 ကိုဘယ်လိုမြင်လဲရောင်းကောင်းမယ်လို့မြင်လား
အရင်က Poco phone X2 Pro တွေလိုမျိုးမထင်မရှားပဲနဲ့ပျောက်ကွယ်သွားမယ်လို့ယူဆလားခင်ဗျားတို့သာဆိုရင်ဒီဈေးဝန်းကျင်မှာ K30 Pro တို့ K30 Ultra တို့ကိုရွေးပြစ်မယ်လို့ထင်တာဒါမဟုတ်ဒီကောင်လေးကပိုမိုက်နေလားအောက်က comment တွေမှာလည်းဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်မေးချင်တာရှိရင်လည်းအောက်က comment တွေမှာပဲတခါလေးဝင်မေးသွားလို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့